2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ဖို့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့88မျိုးဆက်ကျောင်းသားအဖွဲ့တို့ပူးတွဲလှုပ်ဆောင်နေကြမှာပဲလွတ်တော်ကိုယ်စားလှယ်တချို့ကတော့အဲ့ဒီအပေါ်မှာမတူညီတဲ့သဘောထားအမြင်တွေရှိကြပါတယ်เนาะအဖွဲ့တိမုံချင်ခံဥပဒေဆိုတော့အများကြီးပဲလေအထက်ကြီးအထူးကြီးပဲအဲ့တော့ဒီတစ်ခုတည်းပဲသွားပြောနေလို့ရှိရင်ဒီတစ်ခုတည်းပြောနေလို့ဖြစ်ပါမလားသူ့ကိုတရားထုတ်ပြန်ထားပြီးပြီဆိုလို့ရှိရင်အလိုတကူမြင်နိုင်တဲ့ဥပဒေများရှိသလားရှိပါဘူးယာခင်ရလဲဥရီတန်းကတော့လွယ်လွယ်ကူနဲ့မပြင်ရပါဘူးကျိုးကျောင်းစီလျော်မှုနဲ့အကုန်လုံးစဉ်းစားပြီးမှဝိုင်းပြင်တာပါပဲ136ကိုပြင်လာနိုင်ပါတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရှိတယ်ပမာကြီးရှိတယ်တွတ်တော်နိုင်ငံကြီးရှိတယ်နော်ပြည်သူ့တော်အမျိုးသားလွှတ်တော်ဥထာကြီးတွေရှိတာပေါ့အတိုက်ခံပါတီရဲ့ခေါင်းဆောင်တွေရှိတယ်တိုင်းရင်းသားပါတီတွေရှိတယ်တပ်မတော်ကကွေးကြီးရှိတယ်နော်ဒီလွှတ်တော်ကြီးမှာစုပေါင်းခွင့်ထားဒီပုဂ္ဂိုလ်ရဲ့နောက်ခံအင်အားစုအကြီးကြီးကဘယ်လိုညှိနှိုင်းကြမှာဒါကြီးပြည်သူတောင်းဆိုတာဖြစ်လာမယ်လို့ကျွန်တော်ပြောလို့မရဘူး။ပြည်ရဲဆိုတာလည်းလောက်လို့ပြောလို့မလုံလောက်ပါဘူး။နော်။ဟိုအဲ့တော့လေးနဲ့လက်မထိုးနေရလဲကျွန်တော်ကဒါဝင်လို့ပါပေါ့နော်။ဟိုမရေမရထိုးလိုက်လို့လည်းမရေရပြောပြောလိုက်လို့လည်းမရေမရပြောနေရဗျာ။လူတို့ရဲ့အရေးအတွက်အင်အားနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်တို့ဦးဆောင်ပြီး2008ဖွဲ့စည်းအုပ်ချုပ်ပုံပြင်ဆင်ရေးအတွက်ပထမဆုံးပုံမှန်436ကိုအရင်ပြင်ဆင်ဖို့လူတို့ဟောပြောပွဲတွေလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီပုံမှန်436ကလွတ်တော်ကိုယ်စားလှယ်85ရာခိုင်နှုန်းကျော်ထောက်ခံမှသာဖွဲ့စည်းအုပ်ချုပ်ပုံပြင်ဆင်ရေးလှုပ်ဆောင်ခွင့်ရှိမှာဖြစ်ပါတယ်။ဒါပေမဲ့လည်းလွတ်တော်အသီးသီးမှာစစ်တပ်ကအလို့လျောက်ကိုယ်စားလှယ်နေရာ25ရာခိုင်နှုန်းယူထားတဲ့အတွက်လွတ်တော်အတွင်းကပြင်ဆင်ဖို့ခက်ခဲတာကြောင့်လူတို့ဖီအားနဲ့ပြင်ဆင်ရတာလို့ဆိုကြပါတယ်ခင်ဗျာ။